ရှိဥစွာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဘာနာတိုက်၃မျိုးဆိုတဲ့ကောင်းစဉ်ကိုအပိုင်း၃ပိုင်းနဲ့ဒီနေ့အပီလ28ရက်နေ့မနေ့ဖြန်တပတ်ခါ၃ရက်ဆက်တိုက်ဝင်ငှမှာဖြစ်ပြီ။ဒီနေ့တော့အပိုင်း၁ကောင်းကင်ဘာနာတိုက်အကြောင်းကိုဝင်ငှမှာဖြစ်ပါတယ်။တရားဝင်ချန်ခန်း28စာပိုင်း၁မှာဆက်လက်ထိပ်မှာဘုရားသခင်စကားကိုနာခံလက်လျှောက်ရင် ကောင်းကင်ဘာနာတော်တိုက်ကိုဖွင့်ပြီးကောင်းခြင်းမင်္ဂလာပေးမယ်လို့ပြောတာတွေ့ရတယ်။တချို့ကဘုရားသခင်စကားကိုနားထောင်လို့ကောင်းခြင်းမင်္ဂလာရတယ်ဆိုတာတညက်တရားမှာကြံခဲ့ပြီ။ကျေးဇူးတော်ကာလမှာကောင်းခြင်းမင်္ဂလာခံရတာဟာဘုရားသခင်စကားကိုနားထောင်လို့မဟုတ်ဘူး။ယေရှုကြောင့်ကျေးဇူးတော်ကြောင့်ကောင်းခြင်းမင်္ဂလာခံရတာဖြစ်တယ်ဆိုပြီးတော့မှကျမ်းစာရဲ့ဆိုလိုရင်းကိုတချမ်းဖို့တချမ်းဝတ်
ပြောကြတယ်ဆိုတော့ကျွန်တော်အရင်ရှင်းပြပါမယ်ဒါမှနှုတ်ကပတ်တော်ကိုမှန်ကန်စွာပိုင်းခြားနားလည်ပြီးကောင်းကင်ဘာနာတိုက်ကိုဖွင့်လှစ်နိုင်မှာဖြစ်ပါတယ်နေကောကန်နေစပိုက်စလေငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစဉ်ခံစေခြင်းကပြုတော်မူသောဘုရားသခင်ကြေးရောကိုချီးမွမ်းခြင်းရှိစေတည်းဆိုရက်ကြံချက်ကိုအနည်းဖွင့်လိုက်ခါမှာ ပြူရောမူသောဖျားသခင်ကျေးရောဆိုတဲ့အချက်ကိုသာယူပြီးတို့အောင်မြင်တာတို့ပြုလို့မဟုတ်ဘူးဖျားသခင်ဘက်ကပြုတ်ပေးတာဖြစ်တယ်လို့ဟောတာဖြစ်ပါတယ်ဒါကတခြားသာမှန်ပါတယ်တကယ်တော့ငါတို့ဆိုတဲ့နန်စားဟာနာခံခြင်းရှိတဲ့ယုံကြည်သူများကိုသာယွညွတ်တာဖြစ်လို့ငါတို့ဟာဖျားသခင်စကားတော်ကိုနားထောင်ရင်ခရစ်တော်နဲ့တူအောင်ပွဲကိုအစဉ်ခံရမှာဖြစ်တယ်ဆိုတဲ့အချက်ကိုတည်တည်ကြည်နဲ့တမင် ဟောပြရမှာဟောကြတာဖြစ်ပါတယ်နောက်တစ်ချက်သူတို့အတုံးများတဲ့ကြံချက်ကတော့ဖိလိပ္ပိခန်းလေးစာပိုက်စကိုဖျားသခင်ဒီဘုန်းအနုဘော်တော်၌စံပယ်တော်မူသောစီးစိမ်ရှိတဲ့အတိုင်းသင်တို့လူရှိသမျှတို့ကိုယေရှုခရစ်အဖြစ်ပြည့်စုံစေတော်မူလိမ့်မည်ဆိုတဲ့ကြံချက်ဖြစ်ပါတယ်သင်တို့လူရှိသမျှတို့ကိုယေရှုခရစ်အဖြစ်ပြည့်စုံစေတော်မူတယ်နာခံလို့မဟုတ်ဘူးယေရှုကြောင့်ကောင်းကြီးခံရတာဖြစ်တယ်ဆိုပြီ
တင်းတို့ဆိုတဲ့နန်စားဟာဖျားသခင်စကားတော်ကိုနားထောင်ပြီးဧဝံဂေလိအလိုငွေကိုထည့်ဝင်သောယုံကြည်သူများကိုသာယဉ်ညွန့်တာဖြစ်လို့ဖျားသခင်စကားတော်ကိုနားထောင်ပြီးဧဝံဂေလိအလိုငွေကိုထည့်ဝင်တတ်ဖို့လိုတယ်ဒါမှအလိုရှိသမျှတို့ကိုယေရှုခရစ်အဖြစ်ပြည့်စုံစွာရရှိမှာဖြစ်တယ်ဆိုတဲ့အချက်ကိုတိတိကျကျနဲ့တမင်ဖွဲ့ပြီးဟောပြောကြတာဖြစ်ပါတယ်ဖြောင့်မခြင်းပါရမီရှိပါတန်ရှင်းခြင်းပါရမီရှိပါကျမ်းစာဖတ်ပါကြိုးစားပြီးဆုတောင်းပါအကောင်းဆုံးအသက်ရှင်ပါလို့ပြောတဲ့ဆရာတွေကိုတချမ်းဖို့တချမ်းဟွက်ပြီးဟောတဲ့ဆရာတွေကဘာသာရေးဆရာပညာတရားမှာရှိတဲ့လူကြီးစိုးတရားကိုနားမလည်တဲ့လူလို့သမုတ်ကြတာတွေ့ရပါတယ်တကယ်တော့ဓမ္မသစ်ကျမ်းတစ်ဆောင်လုံးဟာဖျားသခင်စကားတော်ကိုနားထောင်ဖို့တိုက်တွန်းတဲ့ကျမ်းဖြစ်ပါတယ်ဗျာဒကျမ်းခန်း1နဲ့3မှာကျေးတော်ကာလယုံကြည်သူတဦးချင်းကိုပုံဆောင်တဲ့အသင်းတော်9ပါးတို့ဝိညာဉ်တော်ကရေးတဲ့စာမှာနာခံခြင်းရှိသောသူသာလျှင်အောင်မြင်သောသူဖြစ်တယ်အောင်မြင်သောသူသာလျှင်ကောင်းခြင်းမင်္ဂလာကိုခံရတယ်မျက်နှာသာပေးခြင်းချီးမြှောက်ခြင်းကိုခံရတယ်လို့ရေးတာတွေ့ရပါတယ်ဒါကြောင့်ကောင်းကင်ဘာနာတိုက်ရဲ့စီးစိမ်ဥစ္စာဆိုတာနာခံခြင်းရှိတဲ့ယုံကြည်သူများခံရတဲ့ကောင်းကြီးမင်္ဂလာဖြစ်ကြောင်းလောကစိတ်ချမှုရှိပြီးနာခံခြင်းရှိဖို့အတွက်ဆုံးဖြတ်ချက်ချပါလက်တွေ့လှုပ်ဆောင်ပါလို့ကျွန်တော်အလေးနက်ထားပြီးတိုက်တွန်းအပ်ပါတယ်ဆရာရဲ့ဖျားစကားကိုနားထောင်ရင်ကောင်းကြီးမင်္ဂလာရမယ်ဆိုတာသိတာကြပြီဒါပေမဲ့နားထောင်ဖို့မလွယ်ဘူးလေဘလို့လို့ရမှာလဲလို့မေးရင်တန်ရှင်သောဝိညာဉ်တော်ကိုကိုးစားပြီးဝိညာဉ်တော်ရဲ့ကိုညီမအစခြင်းကိုခံယူပါဒါဆိုရင်ဖျားသခင်စကားတော်ကိုနာခံလိုက်ရှောက်ရတာလွယ်လွယ်လေးလို့ကျွန်တော်ခွန်အားပေးပါရစေယောမခန်း၈ဆပိုက်၂၆နဲ့ဖိလိပ္ပိခန်း၁ဆပိုက်၃ကိုကြည့်ပါကောင်းပါပြီကောင်းကင်ဘာနာတိုက်မှာရှိတဲ့ကောင်းကြီးမင်္ဂလာများကိုနာခံခြင်းရှိတဲ့ယုံကြည်သူများကဘလို့ခံရတာလဲဆိုရင်ထို့သူဟာရှိတဲ့နေရာမှာမင်္ဂလာရှိမယ်တားသမီးအဖြစ်မင်္ဂလာရှိမယ်ဘာပဲလို့လို့မင်္ဂလာရှိမယ်တွားတဲ့နေရာတိုင်းမှာမင်္ဂလာရှိမယ်ရန်သူအားလုံးကိုအောင်ရတဲ့မင်္ဂလာရှိမယ်မိမိရဲ့စီးစိမ်ဥစ္စာမှာလည်းမင်္ဂလာရှိမယ်ဖျားသခင်ဖို့တန်ရှင်းသောလူမျိုးအစဉ်မြဲဖြစ်မယ်ထာဝရဖျားနာမတော်နဲ့ခေါ်တော်မူခြင်းခံရတယ်လို့လူမျိုးခတ်သိန်းတို့ကသိမြင်ပြီး
教育家们，大人们虽然欧沙呢，教育比明拉些们，对我都免过亲阿爷多关心们，都免个对我亲阿爷的关不起阿不，对哈阿咪么撇白讲撇们，对哈阿妈么尼阿白阿婆奶达尼阿的关心们，不要对阿爸的，对阿好讲看那些些啥白对嘛，是立体物质吧。刚印巴那大爷刚接命了呢，就我别送家把这路书章刚接边呢，你讲错吧嘞？我那片嘛阿白呢，白蛮多巴那大爷讲过文雅嘛，别讲突然讲把嘞，但是呢，我印罗的，今天我马上把这道阿门。